ပြန်လာအောင်မင်္ဂလာပါရှင်။ဝါဒီဆက်မဲ့ SCN နေပြီးတော့မပြန်လဲပြီးတော့ကျူစလိုက်ပါရယ်။မင်းစင်မဲဖြစ်ပါရဲ့ရှင်။မြင့်မုံပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါဒီတော့ဒီနန်းစင်မြင့်မုံနဲ့ကဒီကနေ့ဝါဒီဆက်မဲ့အစီအစဉ်မှာအမှားယူထားတဲ့အစားတောက်တဲ့အကုန်လုံးကိုဘယ်ကနေမှာပြီးတော့ဘာရင်စားကြမလဲဆိုတာကိုမစားခင်နေမှာပြည့်တဲ့ချင်းများအားလုံးနဲ့အရင်ဆုံးမိတ်ဆက်ပေးကြပါရယ်။ရောဒီကနေ့မှာအစားတောက်တွေကလည်းအများကြီးမှာထားရရှင်။ဘယ်ကနေမှာထားလဲဆိုလို့ရှိရင်တော့ The Lunch Box ဆိုတဲ့ page ကနေပြီးတော့မှာထားတယ်။ဘာရင်မှာထားလဲဆိုတော့အခုပဲမိတ်ဆက်ပေးပါတော့မယ်ရှင်။แกญมาลีอ่ะมารู้มะซากินนี่มาอยู่ซုံးไม่เสร็จไปเลยยาอ๋อเนาะโอเคว่ะดีแล้วดีมะซากินมาบาเนี่ยอยู่ซုံးไม่เสร็จไปจนแล้วสอดีอิชิมาตุยได้ป่ะเนาะดาลีเนี่ยอยู่ซုံးไม่เสร็จไปจนมาได้ตัวอ่ะดีแค่แบบนี้เนี่ยถုံท้ายป่ะเนาะเอไม่ตัวอ๋อสุบิ๊ดอะตาดิอันตรายเว้ยวักกောက်หญิงเว้ยဖြစ်ပါတယ်อันตรายเว้ยวักกะตัวก็ดีวักกောက်หญิงโหอ่ะบลูลงท่าแล้วสุรุษิญป่ะเนาะวัดต้าก็ยังป้องท่าได้ป้องพี่แล้วมากောက်หญิงเนี่ยเปลี่ยนพี่แล้วป้องท่าซะ2คาป้องท่าซะนูญแย้มหมู่ก็တော့ပြောเสียไม่รู้ละอ๋อกောက်มาป่ะเนาะตัวก็ตะบวยโกมาตูก็ตะตองเว้ยဖြစ်ไปရှင်อะแหงก็ซาลูกกောက်มาว่ะอันเนี่ยดิตลอดนี้ก็เซ็ดส่งมุชินี่ไปရှင်เดี๋ยวနောက်ถัดตะคูไม่เสร็จปีจะมาดิเอနောက်ถัดตะคูหาลีก็တော့ဒီมาอะดันอะแหงก็อะแหงอะแหงอะแหงสิဝင်ซานี่อะแหงสิဝင်ซานี่ดาลีก็တော့wireless 2ပဲဖြစ်ပါတယ်ရှင့် wireless 2ကတော့ဒီမှာပွဲကြီးမှာလာအနေလုံးကတော့ mainly ဆိုတော့စားကြအောင်အဝ7ပေါ့နော်အရှိအောင်စားပေးရအောင်အရှိအောင်စားအောင်အခုကတော့ရဒီတပွဲကတော့ wireless 2ဒါကတော့ပွဲကြီးမှာတာပေါ့နော်ပွဲကြီးကတော့ဒီမှာလေအဲ1000ခွဲနော်ဟုတ်အဲ1000ခွဲမှာတာရှင့်အဲဆိုတော့ပွဲသေးလည်းရှိပွဲသေးလည်းရှိပွဲသေးကတော့1000ပဲဖြစ်ပါတယ်ရဒီဘက်ကဟာလေးရယ်ဆက်ပြီးတော့ပြင်ဆက်ပြီးလိုက်ပါဟုတ်ကဲ့ပါဒီဘက်ကဟာလေးရဟာလေးဖြစ်မလဲအာဒါသူ့ရဲ့တကယ်မီနူးတစ်ခုဖြစ်တဲ့ The Lunch Box ရဲ့မီနူးတစ်ခုဖြစ်တဲ့ကြက်ကောက်ညင်မဲဖြစ်ပါတယ်ရှင်။သူ့ရဲ့အားသာချက်ကကြတော့ပြောလို့ကြက်တစ်ခေါင်လုံးကိုထည့်ပြီးထားရအရင်ကအောင်လိုက်တယ်ရှင်။အဲပြီးတော့ဒီဟာ၄ခုကကြတော့အဓိကရောင်းရအကောင်းဆုံး၄ခုဆိုတော့လေအဲဒါတွေကဘလို့ရတာရှိလဲဆိုတာမြင်းစမ်းကြည့်မှမလို့မှားထားရဖြစ်ပါတယ်။နောက်တစ်ခုရှိသေးတယ်ဒီကြက်ကောက်ညင်ရလေးသူကဗမာကြက်နဲ့လုပ်ထားဆိုတော့မြို့လို့ဆိုလို့ရှိရင်ဗမာကြက်ပိုကြိုက်တယ်။အဲ့တော့အဲတကယ်ကိုပို့ပြီးတော့အရသာရှိမယ်လို့ထင်ပါတယ်ရှင်။နောက်ခုထူးခြားတာလေးကသူကတဲ့ကြက်တစ်ခေါင်းလုံးထည့်ပြီးတဲ့အခါမှာကြော်လိုက်တယ်အယုံဆုံး။ကြော်ပြီးတော့မှဒီအယိုးတွေအကုန်လုံးထုတ်ထားခဲ့ကြအယိုးလေးလုံးဝမပါတော့ဘူး။အသားကြီးပဲတည်တဲ့ကောက်ညင်နဲ့ဆိုတော့ပြီးတော့အယိုးဟောဖြစ်ကြတယ်မလို့တော့အစီပဲ။အဲ့နောက်တစ်ခုဒီရဲ့ signature တစ်ခုနဲ့မိတ်ဆက်ပေးကြပါသေးတယ်။ဒါလေးကပဒါတို့ပဒါတို့ကတော့မကြိုက်တဲ့လူမရှိသလောက်ရှားပါတယ်အရင်ကကြိုက်တဲ့ကိုရီးယားလဲတော့ဒီတန်းမှာဆိုလို့ရှိရင်တော့ဒါတပွဲကို1800ပွဲကြီးမှာထားတယ်အဲဝဒါတို့တို့မှာနဲ့အတူဒီဟာလေးကတော့ဒီကြာစံကြော်လေးပေါ့နော်ကြာစံကြော်လေးကိုသူကတစ်ခါတည်းထည့်ပေးတယ်ကြာစံကြော်လေးကတော့ free ပေါ့နော်ထည့်ပေးတာအတွက်ကြာစံကြော်လေးကလည်းအဝစားလို့ရရှင့်အဲတော့ဒီတန်းမှာပါတဲ့ဟာအမေကကျတော့ဒီလူကြိုက်အများဆုံးဝဒါတို့မှာဆိုလို့ရှိရင်ပေါ့နော်လူအရန်စားတဲ့အရာတွေအကုန်လုံးကိုသူက10မျိုးတောင်ထည့်ပေးထားဆိုတော့ပေါ့နော်အဲဘာလဲဆိုတော့အသားတွေထည့်မယ်ဥပိတ်တွေရှိမယ်ပြီးတော့နှလုံးတို့ဟာတို့ပေါ့နော်အရန်လူကြိုက်နေတဲ့ဟာတွေရှင်းမျိုးတော့ထည့်ပေးထားဆိုတော့အဝဆဲလေးရတယ်။ငါးဗနီးယားလောက်စားလေးရတယ်ဆိုတော့၄ယောက်၅ယောက်လောက်တော့စားလေးရတယ်။ဒါပေမဲ့တော့၂ယောက်နဲ့တော့ကုန်တော့ပါတယ်။မတည်ဘူးပေါ့နော်စားကြည့်မယ်။အဲ့ပြီးတော့ဒီကတော့ဟင်းရည်လေးပါရှင်။အဲဆိုတော့ဒီမှာအချင်းရည်လေးတွေလည်းအများကြီးပေးထားတယ်။ဒီဘက်ကဟာလေးကတော့ထမင်းကြော်အာသက်သားထမင်းကြော်နော်သူကတော့ lunch box ရဲ့ပုံမှန်ရောင်းနေကြအစားစာတွေဖြစ်တယ်ဒါကတော့တပွဲကိုသူက2500ပဲဖြစ်ပါတယ်ရှင်ထမင်းကြော်လည်းရှိတယ်လို့ခောက်ဆဲကြော်လည်းရှိပါတယ်ရှင်ဒါလည်းကြက်ခောက်ဆဲကြော်ပဲဖြစ်ပါတယ်ဒါလည်း2500ပဲဖြစ်ပါတယ်ရှင်နောက်ပြီးတော့နောက်ထပ် lunch box တစ်ခုဖြစ်တဲ့ထမင်းပေါ့နော်ထမင်းနဲ့ဟင်းနဲ့ဒီအားလေးကိုပြောချင်ပါတယ်ရာကြတော့ဒါကတော့2300နေစပြီးရောရှိရဲပေါ့နော်သူကအစုံအစုံပါတယ်ရွက်တီရောအတီရောအဲ့လိုမျိုးတွေလည်းပါပြီးတော့အသားကြတော့ဟိုကိုကြိုက်တဲ့အသားနဲ့ပေါ့နော်မှားလို့ရတယ်ဒါကတော့ဖုန်းဆက်လိုက်လို့ရှိရင်ဒါ page မှာသွားပြောလို့ရှိရင် messenger မှာသွားပြောလို့ရှိရင်တော့ကိုကြိုက်တဲ့ပုံစံလေးလုပ်ပေးပါရှင်မှားယူမယ်ဆိုလို့ရှိရင်လည်းဒီ the lunch box ရဲ့ page မှာသွားပြီးတော့မှားလို့ရတယ်လို့ pre order အနေနဲ့ကလည်းတည့်ရက်ကြိုပြီးတော့မှားတယ်ရှင်ဒီတော့သူရဲ့ဒီ delivery နဲ့လာပြီးတော့ပို့ပါရှင်နောက်တစ်ခုပြပြချင်းလေးရဲ့အကယ်၍ပေါ့နော်ဒီကိုဗစ်ကာလမှာပေါ့နော်အလှူကျင်တာပဲဖြစ်ဖြစ်ဒါပဲပို့ကျင်လို့ရှိရင်လည်းပေါ့နော်ဟိုဒီအကုန်လုံးအများကြီးမှားမှာဖြစ်တဲ့အတွက်ကြောင့်မလို့ဈေးကြီးလည်းညီနိုင်ပေးပါရဲပေါ့နော်အလှူတက်လောက်တဲ့လူတွေနဲ့လည်းကုသိုလ်လည်းရတော့သူတို့ဝမ်းလဲဝါးရအနေနဲ့ပေါ့နော်ဒီစီစီလေးတော့မစိုးဘူးလို့ထင်တယ်ပြီးတော့အလှူတက်လောက်ချင်တဲ့လူတွေနဲ့လည်းဆက်သွယ်ပြီးတော့မှားလို့ရရဆိုတဲ့အကြောင်းလေးတင်ပြအောင်ပါလိုက်ခြင်းနဲ့ပြီးတော့ဘိတ်ကလည်းဂူးဂူးဖြစ်နေစားလိုက်တော့နော်မစားခင်လက်ယူစေရအောင်မှားရခဏခဏကဲပြီးတော့ကိစ္စတွေအကုန်လုံးလည်းဘယ်သွားသွားပေါ့နော်ဟန်ကျင်မှုလေးဆောင်သွားပါအစားစားမယ်ဆိုလို့ရှိရင်လည်းတစ်ခုခုကင်ရတဲ့အခါအစားမစားခင်မှာရောပဲပေါ့နော်လက်ကိုခဏခဏစေးပါအစားစားမယ်ဆိုလို့ရှင်ပို့ပြီးတော့တတိထားပြီးတော့လက်ကိုဆေးပြီးတော့မှပဲစားတော့ပြောစမှာလေကဲဒီတော့စားပြီးတော့စားပါမယ်စားကြပါဦးရှင်အရန်ကိုစားခြင်းစရာကောင်းပြီးအနံ့အပြီးဆွဲဆောင်မှုတွေပြင်ရှင်နေပြီဆိုတော့စားပြီးတော့စားလိုက်ပါအောင်မယ်နန်းနေရာစုံပြီးတော့အရန်နေပိုက်တွေစားနေပြီအာအသားတွေအများကြီးပဲ
ว่ากองยืนเราเด็กขามาบ่เนาะว่าดาวหัวเห็นใจบ้างเลยเด็กส่วนว่ากับเราตอนนี้เนี่ยนิมเลซาจิไหมเนาะตาลีมูลีเอ๋ทราบไหมว่าสองเนี่ยกว่าบางมันเนี่ยเราทราบผู้เรียนหายโซลูชันเนาะที่เราที่ว่ามันนู้นเนี่ยมันนู้นเนี่ยโซลูชันตัวดีหายมาปลายหายอ่ะอุ้งนี่ดีอ่ะทราบบ่เนาะดีตัวแท้ท้ายหายโซลูชันเลยแท้ท้ายแต่เป้าอันที่สี่เลยย้ายแท้ท้ายขาจะย้ายจากเรียนเขียวเก่าเนี่ยตัวโซลูชันที่เก่ายิ่งแสนเลยบริการแบบซีซีเลยบ่เนาะภาษาไทยวันวายใช่ไหมลิอีเนี่ยแบบย้ายกว่าจะมันรู้ว่าตาสูบีแม่ลิย้ายกว่าจะมันรู้ภาษาไทยช่องเลยแบบเกาหลีเนี่ยอาตาเนี่ยชอบไปเอาซาเรียขับมาบ้างเนาะไม่ใช่สิ่งดีไปเลยค่ะเดี๋ยวไอ้เรามาเราจะมีอุซาจามะเราจะถ้าซาจิเนี่ยหาตัวพาเลสตัวมาทาริอันนี้ซาจิวันเลสตัวพอได้แล้วหลังตาเทท่าแล้ววันเลสตัวเลยจีเว้ยยูรู้ดิย่าตาลีเนี่ยจริงไหมเนาะดีเลยมาพาเลสไอ้เชลีบอกลูซี่เลยชั่วหน่อยเว้ยโอ้พี่ว่าตะคูกาวนาลิลิဖြစ်မနေဘူးကွာအာလူတိုင်းစားလို့ရတဲ့အနေထားဖြစ်အောင်သူတို့ချက်ပေးထားဆိုတော့လေဒီဟိုအဲအစားတောက်တွေမှာတကူအစားတောက်တွေရောင်းလို့ရှိရင်ကစီနာပါလားမပါဘူးလားဆိုတာအစားတောက်တွေစားကြည့်လိုက်တာ ਨੇ တကယ်ကိုသိတယ်သူတို့ကတကယ်ကိုကောင်းတယ်ခင်ဗျာအစားကိုအသားကိုစားမယ်လဲရောက်ပြီအများကြီးဆွဲစရာမလိုဘူးကွာအသားတွေကပါလာပြီးသားဒီမှာကြည့်အောင်အားရပါရအတော့ပြန်လို့ကိုင်လို့မရတော့ထန်တော့ကြာအားရအလက်အိတ်နဲ့ဆွဲပြီးမယ်ထင်တာလက်အိတ်နဲ့လုတ်စရာမလိုဘူးကွာအရန်ခင်းလေးနဲ့ကောက်လိုက်တာ ਨੇ ပါလာပြီဟုတ်ကဲ့ဒီအနေနဲ့ထုတ်ပြီးစားလိုက်မယ်နော်အချင်းနဲ့စားရတယ်တကယ်တော့အချင်းစားပြရမျိုးတရားမဲ့စားရတော့ဒီမှာအချင်းနဲ့တစ်ခုစားပြမယ်သူ့အချင်းလေးနဲ့ခုနကပြောတော့အချင်းနဲ့စားရတဲ့ခါကျသူ့ရဲ့အချိုးတက်လေးတွေကတော့နည်းနည်းလေးပော့သွားတာပေါ့ဘာဖြစ်လို့ဆိုတော့အချင်းလေးရနေနေပါတဲ့ခါကျတော့ချူချင်းလေးဖြစ်သွားတာပေါ့ကွာဟိုကပိုးပြီးတော့လိုက်ဖက်တဲ့အချင်းတွေကလည်းအဲ့တော့နောက်ထပ်အရင်စားခြင်းတဲ့ဟာလေးတစ်ခုလည်းထန့်ရှိရဘာဖြစ်လို့ဆိုတော့ဟောသားတို့ကိုအရင်စားခြင်းနေပြီဟောသားတို့ကတော့အကောင်းဆုံးကြိုက်နေမယ်လို့ထင်ပါတယ်ပြီးတော့ကိုကြိုက်တဲ့ဟာလေးဆိုအများကြီးအောင်ပြောကြတယ်။ဒီမှာကြိုက်တဲ့ဟာဆိုလို့ရှိရင်ဝသားတို့လိုဆိုင်ရောက်လို့ရှိရင်ဘာတွေအဓိကစားကြလဲ။နည်းနည်းတော့အသားကိုအရင်စားတယ်။သူများတွေကပြောတာအသားစားခြင်းလဲဆိုလို့ရှိရင်အိမ်မှာဝသားချက်စားပါလားမတူဝသားကိုအရင်ကြိုက်တယ်အသားကိုပေါ့နော်။ကြည့်မနေတယ်။အကြည့်ဆိုအရင်စားတာ။ဒါသူ့ရဲ့ဒီအချင်းလေးပေါ့နော်။ဒီအချင်းလေးကဘယ်လိုရှိမလဲ။စားခြင်းလဲ။ဒီမို့ကြောင့်ဝသားတို့သားစားဝသားတို့တွေမှာဘာကြီးပါလဲတိတ်မသိ။အဲ့တော့အမပြောနေအိတ်ချရင်သားလေးကိုညီမလေးနှိုက်လိုက်တော့မယ်။စားခြင်းလဲအရင်လိုက်တယ်အချင်းလေးနဲ့တော့ဒါဥမာကြီးအသားကတော့ဝသားလေးရေထူးချားချက်ကတော့အရင်ဝါးကြမလို့နူးညံ့နေရပဲရှိတယ်။အဲ့ဒါပြောမလို့ခါလေးကြလေဝါးပြီးရင်လေဇာထဲမှာကြံ့နေရလေအဲ့ဝသားလေးထိုးရဲ့အဓိကပြဿနာအဲ့ဒါအားကြောင့်မို့မျိုးဆိုတိတ်မစားပြဘူးဒါပေမဲ့အခုကစားလိုက်တော့ဣွားတယ်ခဏဝါလက်စတူလိုပဲအဲ့အရင်လေးတောက်ကြည့်မယ်နော်ဟင်းတောက်ကြည့်သူကဟင်းရေမှာမုံညင်းပါတယ်နော်โอเคဒီဘက်ကထမင်းကြော်လေးစားကြည့်မယ်เนาะထမင်းကြော်ကတော့ဒီလိုမျိုး lunch box နဲ့မှာရဲဆိုလို့ရှိရင်သူကဇုံးလေးအောင်ထည့်ပေးထားတယ်ဆိုတော့ဘယ်နေရာရဲ့ဒီမှာစားလို့ရတယ်ဆိုရှင်ပဲတင်စားလို့ရပါတော့မင်းညော်ရပြောအကုန်လုံးမနက်မိုးလင်းလို့ရှိရင်လည်းမနက်စားပြစားကြလူတိုင်းစားတယ်ဟာဟုတ်ကောင်းမင်းကြော်ကြိုက်တော့ထမင်းညော်ကတော့ဘယ်အချိန်ဖြစ်ဖြစ်လေနေ့တိုင်းထမင်းညော်စားရင်တော့မမုံဘူးဒီကတားရအရင်ကြားတယ်ထဲမှာတားရမြားတယ်အတီးရွက်အရင်ကြိုက်တဲ့ခါကျတော့အဆင်ပြေတယ်ဒီထမင်းညော်ကထမင်းပါတယ်ဟာဘူစားပဲပါတယ်ဥနေပါတယ်ပြောင်းမှုပါတယ်စက်တော်နေပါတယ်ဟာအသားရောင်မဟာတရားကိုအရင်ညာရှင်အသားရန်ကြိုက်နေလို့ရှိရင်တော့ဇုံးလေးလည်းပါဆိုတော့အဲ့ဒီကူမှာစားကြပါအရင်ကောင်းပါရဲ့အသားလိုမှာလို့ရှိရင်ဒီလိုမျိုးကြာရန်ကြော်လေးတွေထည့်ပြီးရဲ့ဆိုတော့တကယ်ကိုကောင်းပါရဲ့သူကတက်တက်လို့ပြောရဲ့ဒီဟာကအသားလိုနေအသားမပါဘူးပေါ့နော်အသားမပါဘူးပေါ့နော်โอเคနေယူစားကြည့်နော်ယူပေးရမှာမလိုက်ကြမှာနော်ဒီမှာလေးအမကုနာတော့လို့လေအခုအထီစားခဲ့တဲ့ဟင်းနေရလေလေးမနေရအဲ့ဒါဘူးအလေးမကြိုက်ဘူးလေဒီလားအလေးမကြိုက်တဲ့ခါကျတော့အရင်လေးနေတာမဟုတ်ဘဲနဲ့လေးတဘာဝအရသာချိုးနေတာအဲ့ဒါဒီကပေါ့ပေါ့လေးနဲ့ရတာရှိရဲ့တော့တို့နေရာကြီးမှာဆိုလို့ရှိရင်ကဂျာတန်ကျော်ဝသားတို့လူနဲ့စားတဲ့ဂျာတန်ကျော်တို့တော့မြန်ဒီလိုမျိုးအသီးရွက်တွေတိတ်မထဲကြောက်ဘောနော်ဒီလိုမျိုးဟိုငရားလေးနဲ့ဂျာတန်ကြီးပဲကြော်တဲ့ဟာတွေများဆိုလို့ရှိရင်အသီးရွက်ကြိုက်တဲ့လူဆိုလို့ရှိရင်တော့ဒါလေးကတော့တကယ်ကိုရှယ်ပါပဲငရားကဲခက်တာလေးစားကြကဲဒီဘက် lunch box ကခောက်ဆွဲကျော်လေးပဲဖြစ်ပါတယ်ย้ายเว้ยเนาะถ้านี่ตูรู้ก็อย่างญิหมูหลูหลูမျိုးสนเนาะดิตะบวยไม่กုံดิล่ะตลอดมาหลูตะบวยมาเนี่ยเดี๋ยวเราก็ซื้อได้แต่ว่าคุณน่ะโหจาซันจอဆိုလို့ရှင်เนาะตลอดอีกောင်းเนี่ยถ้าเราซ่าจิมั้ยเนาะซ่าได้ป่ะมั้ยเนาะงาเตยุษาใจ้ได้หลูเลยဆိုလို့ရှင်เนาะเตยุษาตาตะเกยโหဖြစ်တယ်ဒါလေးอ่ะแหละဒ
จ้าโอ้ป้าบอลีเนี่ยบอกนะคุณอาบอกแกแต่ไม่ได้เฮาซาลูกเอามาได้เดี๋ยววารีเนี่ยบอกนะแล้วนักเรียนดีแล้วว่ามาซาดีจ้าจ่อยที่ซาจินดีมาจ้าลีจังซาจ้าไม่หวานจ้าสูรุ่ยเนี่ยมาจ้าปูใจจะจะซ้ายน้ำยังมาจะซ้ายที่อาจารย์จะก็คุณอาอายุต้องเยอะแก่ตัวอยู่ไว้ตัวตะคองน้องอายุจะอะไรประมาณอายุดีกว่าทุกท่านค่ะจ้าอายุลงว่ามาบาร์เราแค่ซ้ายจ้าไปได้เราจะไปคุณอาใจเย็นใจเย็นหรือว่าต้องเช็ดเท้าไหมจะไปเช็ดต้องเช็ดเท้าตัวจ้าเราไปดีสิละไปดีเราไม่ชิวจะกังเนี่ยไปเนาะดีหาดมีเว็บโอเคแล้วมาอย่างซ้ายดีปะแล้วคุณอาติชาติชาติยามันที่ไหนด่าลิจะขาดได้ทุกไรเด้อต้องปลาละเด้อมาอาตาไม่ให้มาอีเมียเว้ยเนาะปลาไรจานเนี่ยเด่นตะเกียบวัวจะได้มาก็อาชาติชิชิเนี่ยกูซาลูกเอาเนี่ยจะตาบอลเนาะแล้วว่าโอ้กองนี้อะไรอาชาติชิเนี่ยก็เส้นเส้นนี้พี่เนี่ยขาดเจ้าที่นึกคุยอะไรเด้อขาดเจ้าเราพันให้มามาเล่นไหนกูน่าจะรู้เนี่ยมาเจ้าสวยอาญาเนี่ยรอสวยสาวเนี่ยก็ต้าวว้าไล่ดันเนี่ยไอ้ยาสาชีตู้เท่ท่าเลยสักอาหารดีเนี่ยพี่ก็กำนี้อ่ะเลยอีเนี่ยเนี่ยลิต้าเลยตัวอีเอ๊ะแล้วไอ้นักคุมปังไล่เดียร์ขามาภาษาแท้มาลิทำไมอีเดียร์มาอีอูไอ้ลูกของนายดูก่อนเนาะอีมาแล้วไม่จ่ายอีมาแล้วไม่จ่ายภาษาแท้มาลิไอ้คุณสมนี่หมวดเปียวนี่เนี่ยวะเนาะว้าเสียอะไรดีมาลูนู้ชาไหนแดงใหญ่ทำไมไอ้ยาสาแข็งอ่ะวะเนาะอะไรที่อีด่าปะมาเรียกยาสาตัวมาซ้ายดอกเนาะซ้ายไหนดอกมาคุณลุงโยดีลุงโยโควิดกาลอะไรพี่เดี๋ยวจะมูลสตรีห้องนี้เฉยนี้มาบ่เนาะทำไมไม่เช็ดเชียงสุรุ่ยเชียงเราดีอันนี้ด้วยดีกูมาซาลุ่ยเชียงเราดีแค่เอาอินเชลัยยาตายแม่สินะบ้าวันนี้ลูกปีถ่ายพี่เดี๋ยวจะมาซาต้องบูดกูรู้ก็ไม่เป็นจะมาดิแล้วนักเรียนกูจะดีอะไรซะจ้าเก็บปะจะน่าจะช่วยจารอลิโอ้ทำไมซามาต้องว่าไปดีทุกอย่างเนาะตัวรู้ตัวทำไมยังใจเด็ดทำไมยังใจเด็ดมาบ้าทำไมยังใจเด็ดตัวเด็ดปะถ้าเราทำไมเลยไปบ่เนาะอาตาเรามันไม่ใจนี่แต่เด็กอาตาบ่เนาะเราไม่รู้จะทำยังไงตัวอาตาดำอยู่เย่ตีเยอะจอดดำอยู่เย่พี่เราที่ตู้ตู้เสียลีปลาบ่เนาะที่มางั้นพี่จอดงั้นยายจอดดีอะไรเดี๋ยวไปเช่นโอเคอะไรก็เราไม่พี่มาแล้วสักสามยายสุดรอบสามนี่เฉ่งดีอะไรเนี่ยจะไหวพี่เด็กขาจารอนะที่มาไม่ต้องเสียอะไรอย่างละโอเคครับเดี๋ยวทีนี้วาริซมาเอซีซีอ่ะมาซ่าเกเรตะลันช์บ็อกซ์สุดเลยเพจกันนี่ပြီးတော့มาပေါ့เนาะဝတ်သားနဲ့ပတ်သက်တဲ့ဟာတွေရောစက်သားတွေရောအစားတောက်တွေအများကြီးมาซ่าเกရဲ့အချိန်ပြီးတော့အရင်စားလို့ကောင်းပါတယ်ပြည်သက်တွေနည်းနဲ့လဲမာယူမှာဆိုလို့ရှင်တော့ပေါ့เนาะဒီ The Lunch Box ဆိုတဲ့ page ကနေပြီးတော့มาသွားပြီးတော့ကိုကြိုက်တဲ့အစားတောက်တွေကိုရွေးချယ်ပြီးတော့มาလို့ရပါတယ်အဲ pre order ကိုတော့တရက်ကြိုมาတာဖြစ်တဲ့အတွက်ကြောင့်မလို့ကိုကြိုက်တဲ့အစားတောက်တွေအကုန်လုံးတော့တရက်ကြိုมาပြီးတော့มาယူလို့ရတယ်ဆိုတဲ့အကြောင်းလည်းပြောချင်ပါတယ်ပြီးတော့ဒီလေးစားတော့ခဲ့တဲ့ရသားတွေကကောင်းရတာအရန်ကောင်းမှာပြီးရင်ဆက်စားမှာမပူနဲ့ဒါရီကကုန်မှာပြီဟုတ်ကဲ့ပါရှင်ဒီတော့အရန်စားကောင်းခဲ့ပါတယ်အခုလိုမျိုးကြည့်ရှုပေးကြတာပြည့်တက်ချီတူတယောက်ချင်းစီတိုင်းပြီးလဲကျေးဇူးအများကြီးတင်ပါတယ်ရှင်နောက်တစ်ပတ်ဒီဝါဒီဆက်မဲ့အစီအစဉ်မှာဘယ်လိုမျိုးအစားတောက်တွေကိုဘယ်သူနဲ့အတူစားကြအောင်မလဲဆိုတာကိုတော့ဒီအစီအစဉ်မျိုးဆက်လက်ပြီးတော့စောင့်မျှကြည့်ရှုကြအောင်မမေ့နဲ့နော်ပြည့်တက်ချီများအားလုံးပဲတက်တာအော်မေးလို့အဆလို့ရှင်ဟိုမတို့အပြင်သွားတဲ့လူရဲ့အနေနဲ့လည်းမဖြစ်မနေသွားတဲ့လူတွေနဲ့ဘယ်လိုမျိုးဆောင်ချောင်းလေးလုပ်ပေးရဲဆိုတာဒီနည်းနည်းပြောပြပါဦးဒီမှာဟုတ်ကဲ့ပါပရိသတ်တင်နေနေပေါ့နော်အဲစားတာလည်းစားရမယ်အရှိအောင်လည်းဒီအစားတောက် delivery လေးအများကြီး page တွေအများကြီးရနေအခုလိုမျိုးဒီလိုနေရတယ်မှာပြီးတော့စားပေးရမယ်ပြီးတော့အပြင်ထွက်တဲ့အခါတိုင်းမှာလည်းဒီ mask ကိုပေါ့နော်လုံးဝမမေ့ပဲနဲ့ဖြစ်နိုင်ရင်တော့အဲ့ထဲမှာ mask ဘူး mask တွေတစ်ခုနှစ်ခုကတော့အမြဲတမ်းဆောင်ထားတင်ပါတယ်အမြဲတမ်းသွားရင်တက်ပေးဖို့လည်းပြောချင်ပါတယ်ပြီးတော့ hand gel ကလုံးဝမမေ့ရပါဘူးတွေ့ရင်တွေ့ရနေရမှာလက်ဆေးပြီးတော့ hand gel ကိုလည်းအမြင်နဲ့သုံးမိဖို့အတွက်အကြံပြုချင်ပါတယ်ရှင်ဟုတ်ပါတယ်အမတ်စတာဘုတ်နဲ့လက်ဆေးဘုတ်ကိုတော့လုံးဝမေ့လို့မရအောင်เนาะအခုဆိုရင်ယောဂဖြစ်တဲ့နှုံးတွေကလည်းတအားမြင့်တက်လာတဲ့အတွက်ကြောင့်မလို့မလိုအပ်ရင်တော့လုံးဝအပြင်မထွက်ပဲနဲ့အိမ်ထဲမှာနေဖို့ပဲအကြံပြုချင်ပါတယ်ရှင်အဲပိတ်တဲ့ချင်းအားလုံးပဲတက်တာဒီကောက်တွေကတက်တာရှင်ဒီကောက်တွေကတက်တာပါရှင်